ချက်လေးချပြပါမယ်ရှင်။ပါဝင်ပစ္စည်းအနေနဲ့ရေစဲတဲ့ချင်းလေးစားစင်းနဲ့ဒါမှမဟုတ်နေတာလေးချက်သားလေးရဲ့ချက်သွန်မီမြုပ်တီးစိမ်းစပလင်းထောက်ထားပါမယ်။စိတ်သားငပိရဲ့မြင်းပြားလေးကိုရေလေးစင်ထားပေးပါမယ်။ဒီနေရာမှာစပလင်းတို့ချိုးတစ်ခါလေးထောင်းထည့်ပါပေါ့နော်။ကျွန်မကတော့ဒီတိုင်းနဲ့စီပြီးထည့်လိုက်ပါတယ်။စီကိုနည်းနည်းလေးပဲသုံးပါမယ်။ထောင်းထားတာလေးတွေကိုစီတက်ပါမယ်။ချက်သားလေးတွေထည့်ပြီးတော့အသားလေးတွေတင်လာတဲ့အထိဆက်မှုပေးလိုက်ပါတယ်။ဒီလေးနဲ့ငယ်ထည့်ပြီးတော့ဖုံးလေးခဏအုပ်ထားလိုက်ပါမယ်။ဒီလေးနဲ့ခဏကိုစိမ့်သားငပိလေးထည့်ပေးလိုက်ပါတယ်။ငပိကအချောက်ဆိုတော့နည်းနည်းခင်းနေတာပါ။ရေလေးနဲ့တက်ပြီးတော့ချက်သားလေးတွေနုပါတဲ့ဒီဆက်သေးပေးထားလိုက်ပါတယ်။အမြုပ်လေးတွေခတ်ထားပါတယ်။လူချင်းတဲ့နေထားလေးရပြီဆိုမြင်းပြားလေးတွေထည့်ပါတယ်။ဒီမှာအချင်းကြိုက်လို့ဖက်တွေပေါက်ကုန်ထည့်လိုက်ပါတယ်။ရတာနေကြည့်ပြီးစားလို့စားလေးနဲ့တက်ထည့်လိုက်ပါတယ်။ရတာလေးတွေရဲ့စက်သားမှနေထားတော့အထူးတလေးထည့်ပြီးထည့်စရာမလိုပါဘူး။ခုဆိုရင်တော့အချင်းဆက်လေးနဲ့တမင်စားမင်းစီနဲ့ကျမကြလေးရပါပြီရှင်။ဘုံရင်းပြလေးစားခြင်းနဲ့ဆိုရင်တော့လိုက်ပြီးချက်စားကြည့်ကြပါ